Hello, ladies and gentlemen, guys and girls. My name is Wife Agula again from sendyour.org. ဒီနေ့ကတော့မှာမိတ်ဆွေတို့ကျွန်တော်ကတ်စတမ်ဒိုမိန်ဖန်တီးပုံပြမယ်ကတ်စတမ်ဒိုမိန်ဆိုတော့ကျွန်တော်ဆာဗာရန်ထားမယ်နော်မိတ်ဆွေတို့ဒီမှာကျွန်တော်အလုပ်လုပ်ရအခုပေးရှိတဲ့အလုပ်လုပ်ရဆိုတော့ဆာဗာရန်ထားလို့ရတယ်အဲ့တော့ဟဲ့မှာဘရောဇာကိုတစ်ချက်ဖွင့်လိုက်မယ်ဖွင့်ပြီးတော့ကျွန်တော်အရင်ဒီကတည်းကမှာကျွန်တော်ပြခဲ့လို့ server route ကိုကြတော့ 64 ရဲ့ www တွေရဲ့မှာ ကျွန်တော်ရဲ့ project ကိုကျွန်တော်တို့ကြည့်မယ်။ အဲ့တော့ဒီမှာလာပြီးတော့ web 64 ရဲ့ www တွေရဲ့မှာ ဘာလဲ larve_cms oblarev larve_cms good ဒါပဲလားမဟုတ်ဘူးကျွန်တော်က larve_cms ကမှာဘာဝင်ရအောင် public ဆိုတဲ့ folder ဝင်ရအောင်အဲ့ဒါမှာကျွန်တော် website ကိုရောက်တာလေနော် အဲ့တော့ public public ဆိုပြီးထားပြီးလိုက်ပြီးရင်ကျွန်တော်ကစေရမယ်နောက်ခုကျွန်တော်လုပ်လိုက်ရပါလုပ်လိုက်တယ်virtual host အခုဒီဆောက်တယ်local host တော့တခုထားခဲ့တယ်ဒီမှာလာပြီးတော့dev vm ဆိုပြီးတော့ပရိုက်တာမြန်မာ dev ဆိုပြီးတော့ custom domain တွေ့ထားခဲ့တယ်ပြီးရင်ကျွန်တော် file ကိုတစ်ချက်နှိပ်မယ် save လုပ်ချလိုက်မယ်ရပြီနော်ပြီးရင်ကျွန်တော်ပိတ်ချလိုက်မယ်ဒါကနံပါတ် 1 ကျွန်တော်နှစ်ဆင့်လောက်အောင်မှာအခုကျွန်တော်လုပ်လိုက်တဲ့
be a virtual host is out there not to go to our job alone my list of virtual who found y'all I want to be not go to our job the window host found the chat down in the window host file administrator mode and we have it right click on me right click for all the other video job notebook will be on payment so all of it administrator mode appointment being job yes we use our account to my payment being file the chat on open the chat name the culture of c a o to me c a window to go to me and here my system 32 to join me system 32 for all ဖွင့်ပြီးတော့အဲ့ဖူရာကိုဖွင့်ပြီး driver ကိုတစ်ချက်ယူမယ် DIVRS driver ဆိုတဲ့ဖူရာကိုဖွင့်မယ် input driver ထဲမှာ etc ဆိုတဲ့ဖူရာကို double click လေးဖွင့်မယ်ဒီမှာလည်း file ဘလာဖြစ်နေမယ်ကျွန်တော်အောက်မှာ off file ဆိုပြီးပြလိုက်ရင် host ရဲ့ host ကို double click လေးပြီးဖွင့်လို့ရအောင်မယ်အဲ့မှာမှာကျွန်တော်ကချိန်ညာမယ်ဘာချိန်ညာမှာလဲဒီမှာ copy ပဲကုလူလိုက်အောင်လုပ်မယ်ကျွန်တော်အလွယ်ပဲပြီးရင်အောက်မှာလည်းကျွန်တော်ကဒီနောက်တစ်ခုကုပြီးတော့ dv.vn လို့ပြီးတာလေဒါဆိုကျွန်တော်က local host မှာ dot of vn ကိုလည်းတုံးလို့ရပြီ local host ကိုလည်းတုံးလို့ရပြီပြီးရင်ကျွန်တော် save ကိုတစ်ချက်နှိပ်မယ် save ကိုတစ်ချက်နှိပ်မယ်ဒီမှာပိတ်ချလိုက်မယ်ပိတ်ချပြီးကျွန်တော်က server ကို restart ပြန်ချရမယ်ကျွန်တော် server runner အတွက်မလားဒီမှာ web server runner လေးနော်
အဲ့ကောင်တစ်ချက်လေးကျွန်တော်အပေါ်နည်းနည်းတင်လိုက်ပြောဝက်ဆာဗာမေးစုမြင်တာလို့အဲဒါလေးပါ Good အဲ့ဝက်ဆာဗာတစ်ချက်လေးနေပြီးတော့ကျွန်တော်က stop all service ဆိုပြီးတစ်ချက်ပြောလိုက်မယ်ဟုတ်ပြီ stop all service ဆိုကျွန်တော်ဝက်ဆာဗာလေးအလီအောင်ပြောင်းသွားမယ်အမှကျွန်တော်တစ်ချက်ပြန်နေပြီးတော့ restart all service ဆိုပြီးပြောလိုက်မယ်အဲ့ဆိုရင်ကျွန်တော်ခဏဆောင်ရင်အစိအောင်လေးပြန်ပြောင်းသွားတယ်ဒါဆိုရင် restart ပြန်ချလိုက်လို့ဖြစ်သွားတယ်အဲ့ဆိုကျွန်တော်ဒီကိုတစ်ချက်သွားပြီးတော့ဟဲ့အရှိန်မီးတော့လည်းပါလို့ရေးမလဲ dev.bn လို့ရေးပြီး enter ခေါ်လိုက်ရင်လည်းဒါတော့ project ကိုရောက်သွား style အရင်မီးသွားအရင်လိုအရှိန်ရေးတာ io now တယ်ဟုတ်ပြီနော်အဲ့ custom domain ရပါပြီပေါ့ article လို့ဒါတော့မဆိုနေနဲ့ရှုံရှုံလေးပဲဖြည်းဖြည်းချင်းကျွန်တော်ပြတင်ပြတာကိုပြန်ပြီးကြည်ပါဒါဆိုရင်လွန်သွားလိမ့်မယ်ကျေးဇူးများတယ်ပါ wifi color ပါ sendigo.org